လေးရိုက်ဖြစ်တယ်နောက်ပြီးအကြောင်းလေးတစ်ဖက်တက်နေနေပေါ့နော်ဟိုအထီးရာဒီကအဲ့လိုကွဲလေးများကွဲလေးလည်းတက်ဖြစ်တယ်ဆက်ကားရိုက်ကူကတော့ဒီနှစ်ထဲမှာတော့အခုနှစ်ကုန်တော့မဆိုမရှိတော့ဘူးပေါ့နော်အာညီမပြောနေရဲဟာပေါ့စဉ်းစားနေကြတိုင်ပင်နေကြရပေါ့နော်2019လောက်ကြရင်တော့ကားကြီးရေပြောင်းရင်ဖြစ်မယ်ထင်တယ်ဟုတ်ဆက်လန်ဒန်ရိုက်ပြီးတော့ပေါက်သွားလေဆိုတော့အဲ့လိုထိုက်ရိုက်စေခြင်းနဲ့ပြိသက်တွေလည်းရှိရဲအဲ့တော့လည်းညီမစဉ်းစားနေပါတယ်လို့ဆက်လန်လည်းအဆင်ပြေမယ်ညီမအချိန်လည်းပေးနိုင်တယ်ဆိုရင်ရိုက်မယ်ပေါ့နော်ဟုတ်ကဲ့ညီမကအထက်ကတော့ဟိုလုံးချုံနာရဲနောက်ပြီးတော့ဟာကိုတက်တောင်တက်တာဖြစ်တာရဲ့ဦးစားပေးပြီးရွေးချယ်ဖြစ်တယ်ဗောနော်အာကိုပွဲရပွဲရင်ရှက်ရှင်ရှိတော့ကိုလိုနေရအဆင်ပြေမယ်လွတ်လပ်ပေါ့ဘာဖြစ်မဲ့ဟာမျိုးပြီးလို့ရှင်အဲ့လိုလုံးလုံးချုံချုံနဲ့ကိုလည်းစိတ်ကအဲ့လိုကိုကကို confidence ရှိမဲ့ပုံစံမျိုးဗောနော်အဲ့လိုမျိုးလေးရွေးရွေးဝတ်အများရဲဟာညီမများသွားဖြစ်ရတော့ဒီဇိုင်းတွေဘာတွေအသိမပြောပြဘူးညီမဒီဇိုင်နာတွေကလည်းအများကြီးချုံနေကြဆိုတော့အဲတို့ကိုပွဲတက်ရှက်ဆိုပြောရလိုက်ရင်တို့ creation တွေဝတ်ပြီးဖြစ်တာဗောနော်အရာတို့ဘာအကုန်လုံးတို့ပဲစဉ်းစားတယ်ဒါကဒီဇိုင်နာအမှတ်ထိထိတင်ချုပ်ပေးထားအဲဘာလဲမရှိရဲ့သူတို့နဲ့အဲ့လိုအစိုးရပြောအမြဲစကားပြောပြတယ်လေဟာဒီတပွဲလည်းမဟုတ်အဲ့လိုမျိုးဟိုအမြဲပွဲရတက်နေကြဆိုတော့ညီမဘလို့ color လေးကြိုက်တယ်ညီမဘလို့ design လေးဆိုရင်အဆင်ပြေရဲ့ဆိုတော့အဲ့လိုအချင်းချင်းကလေတယောက်နဲ့တယောက်နားလည်းမရှိရဲ့ဆိုတော့အကြိုက်ချင်းကလည်းတူပါတယ် Okay အမဲလေးသွားလဲရအောင်ပေါ့နော်အဲ့ဒါလည်းဒီ match rating ရဲ့အင်ကြီးလေးသွားရိုက်ပေးရပါဘောနော်အဲရိုက်လဲရင်းနဲ့ရိုက်ခဲ့ရပါဘောနော်အဲသွားတာတော့ခဏလေးပဲဒါပေမဲ့ရိုက်တဲ့ပုံညာတော့အများကြီးပဲရိုက်ဖြစ်တယ်ဆိုတော့အမဲလေးမှာအကြိုက်မနေလိုက်ရဘူးပေါ့နော်ဆိုတော့မန်လေးမှာနေရလဲကြိုက်တယ်ရာသီဥတုလေးကလည်းအခုကောင်းလာပြီမန်လေးမှာအစားတောက်တရလည်းရန်ကောင်းတယ်ဆိုတော့မန်လေးသူလေးအခဏဖြစ်ချင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးရေးလိုက်တာဟုတ်အဲ့လိုမဟုတ်ဟိုအဲ့ဓာတ်ပုံဆရာနေရလဲလေမန်လေးရောက်မှယဉ်နေရပေါ့နော်အဲ့တော့မှစတွေ့ဘူးလားသူကလည်းညီမအခုမှတွေ့ပြီမဲ့တေးသေးချာချာလေးရိုက်ပေးရတေးချာလေးပြင်မယ်ဆိုတော့ပုံလေးရလလလေးထွက်လာပါပေါ့နော်အဲ့တော့ဒီလိုပဲတင်လိုက်တာပါဘာရွယ်ချက်မှတော့မရှိဘူးပေါ့နော်ဒါပေမဲ့ဒီလိုပဲရိုက်ဖြစ်လို့တင်လိုက်တာအဲ့ဒါကိုအော်ပြည်သက်တွေကကြိုက်ကြရဲပြီးတော့ရန်လဲ share ပေးကြရဲဆိုတော့ကျေးဇူးများကြီးတင်ပါတယ်လို့ဟုတ်ညီမခྱི་သွားရရင်ပျော်နေပါတော့ပြည်တွင်မဲ့ဖြစ်ပြီးပါပြီအဲ့လိုခྱི་သွားရကြိုက်တယ်ဆိုတော့အဲမင်းလေးသွားတော့လည်းပျော်တယ်ပြီးတော့အခုဒီတစ်ခါလူအစ်စ်တွေနဲ့လည်းအများကြီးနီးလာတယ်အာဖန်နေနဲ့တိတ်မတွေ့လိုက်ရတော့စိတ်မကောင်းတချို့ရလက်ဆောင်တွေဝယ်ထားပြီးတော့ညီမပြန်သွားတော့မတွေ့လိုက်ရလည်းရှိရဲအဲ့တော့လည်းအများကြီးတောင်းပန်ပါရဲ့လို့နောက်တစ်ခါလာလို့ရှင်အချိန်ကြာကြာလေးနေပါမယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရှေ့အဲ့လိုလက်ဆောင်တွေဝယ်ထားရပေါ့နော်လာပေးမလို့လာတွေးမလို့ဘာဖြစ်လို့အဲ့လိုမျိုးမြ мян ရိုက်ပြောမြ мян ပြောင်းသွားလဲပေါ့နော်အဲ့လိုမျိုးပြောကြရဆိုတော့ညီမလည်းအားနာစိတ်မကောင်းဟိုကိုဆိုလို့ရှင်လည်းဒီနိုင်ငံကိုကြိုက်တဲ့နှုပညာရှင်တွေလာရင်လေတွေးကျင်တာပဲလေသွားကျင်တာပဲဆိုတော့အဲ့ညီမကိုချင်းစားရဲအဲ့လိုမျိုးဆိုစိတ်မကောင်းဒါပေမဲ့အာကိစ္စမဖြစ်ပါဘူးဟွာဒါကပြည်ရင်းကအချင်းချင်းပဲဆိုတော့လေနောက်သွားလို့ရှင်တွေးမယ်ပေါ့နော်အဲ့လိုမျိုးလေးပြန်ပြောလိုက်တယ်ဟုတ်မြန်ခီရသွားတယ်လတိုင်းနီးပါလို့လို့သွားပြင်းနေဆိုတော့ပြီးခဲ့နှစ်တရားဆိုရှင်ဒီစင်မှာ overseas သွားရအများပါနော်ညီမဟုတ်ဘန်ကောက်သွားရအများဟာရက်လည်းနည်းနည်းအာမြန်မြန်သွားလို့ရတယ်ဆိုတော့လေအခုဒီနှစ်ကတော့ညီမပွဲတက်တွေများနေလို့လေသွားဖို့ကအဆင်မပြေဘူးဖြစ်နေတာစီဇန်လိုက်ပြတ်သွားလိုက်ဖြစ်နေအားကြောင့်မလို့ဒီနှစ်ကုန်ပိုင်းဒါမှမဟုတ်လို့ရှင် January လောက်ကြရင်တော့သွားပြင်မယ်ဟုတ်အဲစဉ်းစားနေတော့မှရှင်ဟောဗီဇာမလိုတဲ့နိုင်ငံပဲသွားမှာဘယ်လိုပြောညီမကြာကွာကွာနေ့တိုင်းမြင်နေရလေမှန်ကြည့်ရောနေ့တိုင်းမြင်နေရဆိုတော့အများကြီးပြောင်းလဲလာလို့မခံစားရဘူးပေါ့နော်ပုံသက်တရားကြတဲ့အခါလေမမြင်တဲ့အခါကျတော့အဲ့လိုပူလာလာရဘာဖြစ်ညာဖြစ်တယ်အဲ့လိုမျိုးမြင်ပေးကြပါဘောနော်ဘာပြောညီမကျေးဇူးအများကြီးတင်ပါတယ်လို့ဟာညီမလည်းဒီထက်ပို့ပြီးတော့အဲ့လိုမျိုးဟုတ်စူးစားပြီးနေပါမယ်ဆိုတော့အခုငငယ်တော့စိတ်နဲ့ဆိုညီမအစားတောက်လည်းမရှာအောင်လို့စားကျင်တယ်လည်းကုံစားရယ် weight လည်းမထိန်ဘူးဆိုတော့ဒါပေမဲ့အခုနည်းနည်းကြီးလာတော့လို့ပြိတက်တရားလည်းအကြံပေးကြရယ် body လေးကိုလှအောင်စောလှအောင်နေဆိုပြီးတော့အဲ့လိုမျိုးလေဂယုတစိုက်ပြောပေးကြရယ်ဆိုတော့ညီမဘက်ကလည်းစူးစားပါမယ်ဟုတ်ကဲ့ညီမကိုအဲ့လိုမျိုးဟိုလှလာရယ်လို့ပြောပေးတဲ့အတွက်ကောအဲပို့ပြီးတော့ချစ်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ညီမလည်းဟိုညီမဟိုနည်းနည်းစာအောင်ပဲစာအောင်လဲဦးစားပေးဘယ်လိုပြောမလဲအချိန်မျှပေးနေရတော့သူများရဲ့လောက်တော့အနုပညာအရင်အချိန်နဲ့မလုံနိုင်ဘူးပေါ့နော်ဒါပေမဲ့ဖြည်းဖြည်းချင်းလုပ်ပါမယ်လို့ညီမကိုဆက်ပြီးတော့အားပေးပါအောင်လို့ပြောချင်ပါတယ်။ကျောင်းကအခု second year အောင်သွားပြီ reset ထွက်သွားပြီပေါ့နော်ညီမအခုပြန်ဖွင့်ရင် third year တက်အမေရှင်ဟုတ်